mobile specialist ဖုန်းပြပြတင်နှန်းကျောင်းရဲ့ software course မှာ subject နှစ်ခုပါပါတယ်ပထမ subject ဖြစ်တဲ့ android course နဲ့ဒုတိယ subject ဖြစ်တဲ့ apple ios course ဆိုပြီးတော့ပါအဲ့တော့ကျွန်တော်က android course ထဲမှာဗာတင်ငန်းသားတွေကိုတင်ကြပေးလဲဆိုတော့ဒီချက်လောက်ကြည့်မယ် install app ဆိုတော့ mobile phone နဲ့ကိုကျွန်တော်တို့ android phone နဲ့ကို application နဲ့ install လုပ်တယ် game နဲ့ install လုပ်တယ် pc suite ကိုအသုံးပြုပြီးတော့เนาะ pc suite တွေအသုံးပြုပြီးတော့ game နဲ့ application တွေကို android phone နဲ့ကိုထည့်သွင်းပြီးပေါ့ပြီးတော့ adb နဲ့ facebook command တွေကိုဘယ်လိုအသုံးပြုရမလဲဆိုတော့သင်ကြားပေးတယ်ဒီ command တွေအသေးအရေးကြီးပါတယ်ဖုန်းအတွက်ဆိုရင်တော့ကွန်ပျူတာကနေပြီးတော့ဖုန်းကိုလမ်းပြီး command တွေပေးပြီးအမိန့်လမ်းပေးပြီးတော့တာမန်ထပ်ပို့ပြီးမြန်မာတွေလောက်ဆောင်ချက်တွေကိုလောက်ဆောင်နိုင်ပါတယ်ပြီးတော့ routing and myanmar phone installationဒီတော့ Android phone တွေမှာကျွန်တော် root ဖောင်းမယ်ပြီးရင် Myanmar phone install လုပ်မယ်ဒါတွေဘယ်လိုလုပ်လဲဆိုတော့သင်ကြားပေးတယ်အဲ့လိုပဲကျွန်တော် boot loader mlog လုပ်မယ်ပြီးရင်ကျွန်တော် custom recovery install လုပ်မယ်ဒီလိုလုပ်ငန်းတွေတွေလည်းသင်ကြားပေးတယ် official firmware restore official firmware ကို restore လုပ်တယ် upgrade လုပ်တယ် downgrade လုပ်တယ် MIDI device မှာဆိုဒီလို firmware restore လုပ်နေ upgrade လုပ်နေ downgrade လုပ်နေတွေကိုသင်ကြားပေးတယ်ပြီးရင် custom rom installation ဆိုပြီးတော့ custom rom ကိုဖုန်းတွေမှာဘယ်လိုထည့်သွင်းပြီးတော့အသုံးပြုမလဲပုံမှန် ROM တွေထက် feature တွေပိုပါတယ်ပုံမှန်ဖုန်းမှာအသုံးပြုတဲ့ firmware တွေပေါ့ဒါတွေထက်ပိုပြီးတော့ true feature တွေပုံများတယ် custom ROM ဘယ်လို install လုပ်မလဲဆိုတာသင်ပေးတယ်အဲ့လိုပဲ firmware bucket လုပ်မယ် restore လုပ်မယ် MTK နဲ့ SPD device တွေအားလုံးအတော့ firmware ကို bucket လုပ်နေ restore လုပ်နေကိုလည်းသင်ကြားပေးပါတယ်အဲ့လိုပဲ user lock ကို bypass လုပ်မယ် button lock ချထားတာတို့ကျွန်တော်တို့ password lock ချထားတာတို့ဖုန်း password lock ချမိပြီ button lock ချမိပြီပြီးတော့ပြန်ပြီးဖုန်း lock ကိုမိသွားတာပေါ့ဗျာ button lock ချတဲ့ button ကိုမိသွားမယ်ဒါမှမဟုတ် password lock ချတာ password ကိုမိသွားမယ်ဒါတွေကိုကြော်ဖြတ်တဲ့နေပေါ့ဒီလိုချထားတော့မိသွားရင်မိတ်ဆွေကိုခွင့်လို့မရတော့ဖုန်းဒါကိုခွင့်လို့ရအောင်ဘယ်လိုကြော်ဖြတ်မလဲသင်ပေးတယ်အဲ့လိုပဲ network unlocking ဆိုပြီးတော့မြန်မာပြည်တွင်းမှာအသုံးပြုလို့မရတဲ့ပြည်ပနိုင်ငံအတွက်ရွေးပြီးထုတ်ထားတဲ့ဖုန်းတွေကို network unlock လုပ်ပေးတဲ့နေပြီးတော့ IMEM နဲ့ baseband ကိုပြုပြင်ထိန်းသိမ်းတဲ့နေအဲ့လိုပဲ soft brick hybrid လို့ခေါ်တဲ့ဖုန်းလုံးဝသုံးလို့မရပဲ okay တစ်လုံးလို့ဖြစ်သွားတာပေါ့ဗျာဖုန်းကလုံးဝအသုံးပြုလို့မရတော့ဘူးအဲ့လိုအခြေအနေမျိုး soft brick ဆိုရကျွန်တော် boot animation လောက်အစင်တက်ပြီးတော့ဆက်အလုံးမလုပ်တော့တဲ့နေတွေဒါတွေကိုဖြည့်ရှင်းတဲ့နေကိုလည်းတင်ကြတာပဲ soft brick နဲ့ hybrid ဆိုပြီးတော့အဲ့ဒါ android course ဖြစ်ပါတယ်ဒါ android course ဆိုတာ software course ရဲ့ part 1ပဲရှိသေးတယ် subject တစ်ခုပဲရှိသေးတယ်ဒုတိယ subject ဖြစ်တဲ့ ios course ကိုကျွန်တော်တို့သွားပြီးလေ့လာကြည့်ကြမယ် hello guys so go my name is one of color game from kodomini.com ဒီတင်ကတော့ကျွန်တော်တို့က၄ယောက်အကြောင်းဆက်လေ့လာမယ်၄ယောက်ဝိဒီအကြောင်းလေ့လာအောင်မယ် okay အခုကျွန်တော်တို့သွားနေတာ linear ၄ယောက်နဲ့ပတ်သက်ပြီးပဲသွားနေကြတာအခုကျွန်တော် linear ၄ယောက်နဲ့ပတ်သက်အဲ့ဒီသွားနောက်ထပ်ကျွန်တော် related ၄ယောက် frame ၄ယောက်ပြီးတော့ကျွန်တော်က tag host table 4အောင်စားပြကျွန်တော်အများကြီးတွားကြမယ်။ဒီတကားကျွန်တော် button လေးနှစ်ခုပညာရလာတယ်။အဲ့ဒီ button လေးကိုကျွန်တော်ပညာလိုချင်တယ်မှန်တယ်။ဒါပေမဲ့အဲ့ဒီ button လေးနှစ်ခုကမိဘရဲ့အရွယ်အစားကိုမျှယူရမယ်လို့ကျွန်တော်ဖြစ်စေချင်တယ်။ဒီလိုလေးပေါ့ဗျာနော်။အဲ၄ယောက်ဝိတ်ကိုကျွန်တော်ဒီပုံစံလေးအဲပညာမျှယူစေချင်တယ်။မွေးချင်ရဒီတိုင်းများသူ button လေးနှစ်ခုကပညာမျှယူစေချင်တယ်။ဒါဆိုကျွန်တော်ကပုံကိုတိုင်းရေးလို့ရတယ်။ linear 4ယောက်ထဲမှာ button နှစ်ခုပါမယ်။အဲ့ linear 4ယောက်အဲ့ button နှစ်ခုကိုကျွန်တော်က4ယောက်ဝိတ်ကို110စီထားလိုက်မယ်လို့ပြောမယ်။အဲ့တော့layout weight 110ဆိုပြီးပါရွယ်စားကိုပြည့်သွားလိုက်မယ် button လေးနဲ့ခုက layout weight 110လို့တတ်မှတ်လိုက်တာဘာလုံးလိုက်တာလဲလို့ကျွန်တော်တစ်ချက်ပြအောင်မိတ်ဆွေကိုဘာလုံးလိုက်လဲဆိုတော့ကျွန်တော် layout weight နှစ်ခုကိုပေါင်းလိုက်တယ် android က application run time မှာเนาะအဲ့တော့ layout weight နှစ်ခုက110ဆိုတော့2ရတယ်အဲ့ဒီ2ကိုကျွန်တော်တို့ကရှိတဲ့မိဘရဲ့အရွယ်စားဖြစ်တတ်မှတ်လိုက်တယ်အဲ့ဒီမိဘရဲ့အရွယ်စားဖြစ်တတ်မှတ်ပြီးတော့ပထမ button ကိုဟိုဘယ်လိုပြောမလဲနှစ်ထဲကတစ်ယူမယ်လို့ပြောတာဟိုနှစ်ရာခိုင်နှုန်းတွေကတစ်ယူမယ်လို့ပြောတာဗျာဒုတိယ button ကိုလည်းနှစ်ရာခိုင်နှုန်းတွေကတစ်ယူမယ်ဆိုရင် android နှုတ်ချလိုက်ဒါဆိုရင်ကျွန်တော်ကတစ်ဝက်စီရပါတယ် android ရဲ့တွက်တဲ့နေပေါ့ဗျာနော်လို့တဲ့ဒီတွက်တဲ့နေကမိတ်ဆွေတို့တွက်တိတ်ပြီးတော့ effective ဖြစ်တယ်လို့ထင်ရမှာမဟုတ်ဘူးဒါပေမဲ့တအား effective ဖြစ်တယ်ပမာဏကြီးလာတဲ့နေအများသူ ratio လိုက်တူယူသွားတာနှစ်ချိုးတွေကတစ်ချိုးယူမယ်နှစ်ချိုးတွေကတစ်ချိုးယူမယ်စသဖြင့်ပေါ့ဗျာအဲ့လိုဖွဲသွားတဲ့နေလေနော်အဲ့လေးရောက်ဝိတ်ထားလိုက်တာ11လို့ထားလိုက်တာ11ဆိုရင် Android Operate က application run time မှာ11ကိုယူပြီး2ဖြစ်အောင်လုပ်မယ်ပြီးရင်အဲ့2ကိုမှမိဘရဲ့အရွယ်စားကို2လို့တတ်မှတ်ပြီးတစ်ခုစီကို1စီထားပြလိုက်တယ်ဒီမာဂျင်းလေးပတ်တင်လေးပါတာတော့မေဆွေတို့ဟိုစိတ်မကောင်းမဖြစ်နဲ့မပါခြင်းနဲ့မပါလို့ရတယ်ကျွန်တော်အဲ့တော့တစ်ခါတည်းကအချိန်ရရိုင်းရှိတယ်ကျွန်တော် button နှလုံးရှိတယ် edit text ရှိတယ် edit text ကတိတိလေးဖြစ်နေမေဆွေတို့ edit text စာရိုက်ထည့်တဲ့ text မှလောက်မတည်ဘူးဒီ claim မှာပါတဲ့ကောင်လေးနော်ဒီလေးဖြစ်နေတယ်အဲ့လိုအခြေအနေမျိုးကြာကျွန်တော်ကကိုယ့်ကိုပြောင်းရေးမယ်ဟိုဒီအခြေအနေကြည့်လိုက်မိတ်ဆွေကြည့်လိုက်ရင် linear 4 အောင်
အော်ထဲမှာမှာပတ်တန်ရဲ့ edit text ရဲ့ပတ်တန်ရဲ့အခြေအနေဒီပြညာဘက်ကပုံလေးပုံလေးအခြေအနေပေါ့နော်။ဘာကြောင့်ဒီပုံစံဖြစ်နေလဲဆိုရင် edit text မှာကျွန်တော် width မပေးထားဘူး။ပတ်တန်မှာလည်းကျွန်တော် width တွေ height တွေမပေးထားဘူး။အားလုံးကို web font နဲ့ပဲထားထားလို့ဒီလိုပုံစံလေးရအောင်လားမိတ်ဆွေ။အဲ့တော့ကျွန်တော်အခြေအနေပြောင်းနေတယ်။အခြေအနေပြောင်းနေလို့ဒီလိုအခြေအနေလေးပြောင်းနေတာ။အဲ edit text ကိုရှည်သွားမယ်။ပတ်တန်နှလုံးကိုဘယ်ညာမှာထားခြင်းလဲ။နောက်ဆုံးကျွန်တော်တန်းရေးလို့ရတယ်။ edit text ကိုကျွန်တော် layout width ကို1လို့ပေးလိုက်မယ်။ဟုတ်ပြီနော် channel ကောင်လေးကို web content လို့ထားလိုက်မယ် button တစ်ခုကအဲ့တော့ button တစ်ခုက web content မူရင်စာသားရှိတဲ့အရွယ်အစားလောက်ပဲပေါ်ပြမယ်အဲ့ဒီ button ထဲမှာရှိတဲ့ content ဖြစ်တဲ့စာသားရဲ့အရွယ်အစားလောက်ပဲပေါ်ပြမယ်အဲ့ဒီ text ကိုကြတော့ကျွန်တော်ကလက်ချက်ပမာဏအားလုံးကိုယူခိုင်းလိုက်တယ် one of one ပေါ့ဗျာအပေါ်မှာကျွန်တော် 1/2 ဆိုပါလား two of one ဆိုနှစ်ချိုးတည်းကတစ်ချိုးယူတယ်ဒါကြောင့် one of one တစ်ချိုးတည်းကတစ်ချိုးအပြည့်ယူလိုက်တာပေါ့ဒါနဲ့ Android operating system ကအဲ့ဒီ button ရဲ့ work content ကိုတွက်လိုက်တယ်ဘလောက်ပမာဏရှိလဲပြီးရင်လက်ချက်ပမာဏကိုပို့လက်ချက်ပမာဏအားလုံးကို edit text ကိုပေးလိုက်တယ်ဒါကြောင့်မို့ edit text ကအကြီးဖြစ်သွားတာပေါ့နော် okay မနက်နောက်ကပမာဏတွက်တယ်ပြီးမှလက်ချက်ပမာဏကိုတွက်ပြီးတော့အဲ့ဒီလက်ချက်ပမာဏကို one of one ဆိုပြီးတော့ edit text ကိုပေးလိုက်တယ် okay ဒီတော့ကျွန်တော်နောက်ထပ်ပုံစံတစ်မျိုးလိုချင်တယ်လိုချင်တာမဟုတ်ဘူးပြဖြစ်နိုင်တဲ့အခြေအနေကိုပြောပြတာပထမ button သေးနေမယ်ပြီးတော့ edit text ကကြီးမယ်တတိယ button ကကျွန်တော်ကနည်းနည်းပထမ button ထက်နည်းနည်းကြီးကြီးထားမယ်ဒါဆိုတိုင်းရေးလို့ရကျွန်တော်က button ရဲ့ပထမ button ကိုကျွန်တော်က work content ထားလိုက်မယ်ဒုတိယ button ကိုကျတော့နောက်ဆုံးပေါ်လာတဲ့နောက်ဆုံးနေရာမှာရှိတဲ့ button เนาะဒုတိယ button ကျတော့ layout weight ကိုကျွန်တော် 6 လို့ထားလိုက်တယ်ပြီးတော့ edit text ကိုကျတော့ edit text ကိုကျတော့ layout weight ကို 24 လို့ထားလိုက်တယ်အဲ့တော့ edit text နဲ့ layout weight ကအများဆုံးပြီးတော့နောက်ဆုံး button ရဲ့ layout weight က 6တွေ့ပထမပတ္တန်က layout width ကမရှိဘူးပေါ့ဗျာ။နောက်တူက layout width ပဲ work content ထားတယ် width နဲ့ height ကိုပဲ။အဲ့လိုမျိုး Android တွက်တဲ့ပုံစံကဆိုဒီနှစ်ခုရဲ့အရွယ်စားကိုတွက်ချလိုက်တယ်။ဒီခုပတ္တန်ရဲ့နောက်ဆုံးပတ္တန်ရဲ့ edit text အရွယ်စားကိုတွက်တယ်။ပြန်ဆိုကြပါဦး24ရဲ့6ရဲ့ layout width ကနော်။ပြန်ကြည့်ဒီမှာ edit text က24ဟိုပတ္တန်ကကျတော့6 24ရဲ့6ကပေါ့နော် 30 ပေါ့နော်။အဲ့ဒီ 30 တွေကမှကျွန်တော်တော်တတိဆိုရအပုံ30တွေကမှ24ကိုယူမယ်24ပုံယူမယ်အဘတ်တန်ကကျတော့အပုံ30တွေက6ပုံယူမယ်ဒါဆိုရင်ကျွန်တော်လိုချင်တဲ့ပုံစံဖြစ်တဲ့ edit text ကအရွယ်စားကြည့်မယ်နောက်ဆုံးဘတ်တန်အရွယ်စားနည်းနည်းလက်မယ်ပြီးတော့အရှိဆုံးဘတ်တန်အငယ်ဆုံး work content ပဲရှိမယ်ဆိုတော့အချိန်ရောက်သွားလိမ့်မယ်ဒါကကျွန်တော်က android ရဲ့ ratio ခွဲပုံကိုပြောပြရတာသူကရှိသမျှပမာဏကိုယူတယ်ယူရင်အဲ့ဒီအပုံတွေကမှကျွန်တော်တို့သတ်မှတ်ထားတဲ့အပုံကိုပြန်ခွဲထုတ်ပေးလိုက်တယ် application run time မှာလေနော်ကျွန်တော်က horizontal ပဲကြည့်နေတာ vertical လဲကျွန်တော်တို့ layout width ကို layout height ကိုတတ်မှတ်လို့ရတယ်။အဲ့တော့တစ်ချက်ကြည့်ကြည့်မယ်ဒီမှာတတ်မှတ်ထားတာ။ပထမ button ကို layout width ကိုကျွန်တော် 4 ထားလိုက်တယ်။ဒုတိယ button ကို layout width ကို 30 လို့ထားလိုက်တယ်။တတိယ button ရဲ့ layout width ကို 6 လို့ထားလိုက်တယ်။အဲ့တော့ဒုတိယ button ရဲ့ layout width 30ဆိုဒုတိယ button အကြီးဆုံး။တတိယ button ရဲ့ layout width 6ဆိုတတိယ button ကပထမ button ဖြစ်တဲ့ layout width 4 ထက်နည်းနည်းပိုကြီးမယ်။ဒါက layout width မျှထားတာ။ဒါလို့ယူတဲ့အခါမှာလည်း Android ကဘာလုပ်လိုက်လဲ။ကျွန်တော်တို့ထားတဲ့ layout width ဒီအလုံးလမ်းစုတယ် application runtime မှာ။ပထမပတ္တန်ရဲ့4ဒုတိယပတ္တန်ရဲ့30တတိယပတ္တန်ရဲ့6 40 6ဆိုတော့20ရတယ်အဲ့20တွေကမှပထမပတ္တန်ကို20ပုံ4ပုံပေးလိုက်တယ်ဒုတိယပတ္တန်ကို20ပုံ10ပုံပေးလိုက်တယ်တတိယပတ္တန်ကို20ပုံ6ပုံပေးလိုက်တယ် Android ratio ပြန်ကွဲထုတ်တာပေါ့နော်အဲ့တော့ orientation based on view group orientation ဆိုတာအခုလောလောဆယ်ကျွန်တော်ကြာတာအပေါ်အောက်ကြာလိုက် horizontal ကြာလိုက် vertical ကြာလိုက်ဖြစ်နေဒါဘယ်ပုံမှမူတည်လာလဲမိတ်ဆွေတို့တခြားကြည့်လိုက် linear layout ရဲ့orientation မှာမူတည်ရဲ့အဲ့ဒီ orientation ရဲ့ vertical ထားရင်ကျွန်တော်ပေါ်လာတဲ့ view ရဲ့အလုံးက vertical ပေါ်မယ်အဲ့ဒီ orientation မှာ horizontal ထားရင်ပေါ်လာတဲ့view ရဲ့အလုံးက horizontal ပေါ်လိမ့်မယ် okay layout height ကိုကျွန်တော်က 0 dp ဟောတခါလေကျွန်တော်မလိုအပ်တဲ့ခါကြရင်ပေါ့နော် layout width နဲ့ layout height ကိုတွဲမထားတင်ဟောပေါ့ layout height ကိုဆိုကြပါစို့ဒီမှာကျွန်တော်တို့ layout height ကို 0 dp ထားထားရမယ်ဆိုလို့မြင်တဲ့အတိုင်းပဲ work content မထားအောင်ဘာကြောင့်လဲဆိုတော့ layout height ဆိုရင်လည်း android operation system က layout height ကိုလှမ်းတွားရတယ်ကlayout width ဆိုရင်လည်း android operating system layout width ကိုတွက်ရတယ်။ဒါပေမဲ့ကျွန်တော်ဒီအချိန်ဒီမှာကျတော့ကျွန်တော် layout sorry width မဟုတ် weight ပြောတာ။ layout width ကိုပဲကျွန်တော်ယူတော့မှ layout height ကိုမမှုတော့ဘူးပေါ့ဗျာနော်။ layout width ကိုပဲယူတော့မှအကျရင်ကျွန်တော်ဘာလုပ်ရမလဲ။ layout height ကိုမတွက်ဖဲထားခိုင်းရမယ် android operating system ကို။အဲ့တော့ကျွန်တော် 0 dp လို့ထားလိုက်တယ်။ဒါမှမဟုတ်ပဲကျွန်တော်တိုက်တဲ့လောက်ပမာဏ work content ထားရင်လည်းရတယ်။ဒါပေမဲ့ပြည့်နာတစ်ခုရှိမယ်ဘာလဲဆိုတော့နှစ်ခုလုံး android operating system တွက်ရတဲ့ကြတော့ application runner နည်းနည်းနှေးသွားမယ်။အဲ့တော့ width ကတကယ်လို့ height ကိုမသုံးတော့ဘူး။layout width နဲ့ပဲအလုံးလုံးတော့မယ်တို့မဟုတ် width ကိုမသုံးတော့ဘူး layout width နဲ့ပဲအလုံးလုံးမယ်ဆိုရင် layout width ထားပြီးတကလာကျွန်တော် width နဲ့ height တို့မဟုတ်ဟို width တို့မဟုတ် height ပေါ့ဗျာနောက်တစ်ခုခု vertical နဲ့ horizontal နဲ့ပုံမကွာတယ်အဲ့ဒါကို 0 dp ထားပြီးဒါဆိုရင် performance ပုံမြန်တဲ့အလုံးလုံးတာပုံမြန်မယ်ပေါ့နော်ဒါကလည်း android operating system အလုံးလုံးတာပုံမြန်မယ် okay
tax root ခုရှိ မယ် pattern နှလုံးရှိ မယ် နောက်ဆုံး တို့ အလုပ်လုပ် တဲ့ ပုံစံ မှာ tax linear layout tax root ခု ရှိ တယ် ပြီး တော့ နောက်ထပ် linear layout တစ်ခု ဝင် တယ် pattern ဘက်ကျွန်တော်တို့ အပေါ်အောက်မနေဘဲနဲ့ ဘယ်ညာနေကိုင်းနေလို့နော် အမှန်ဒါမှမဟုတ် ground set type တစ်မျိုးကျွန်တော်လုပ်ထားတာ အပေါ်မှာလည်းကျွန်တော်ဒါမျိုးလုပ်ခဲ့ပြီး layer weight 1 1နဲ့လုပ်သွားတာ အခုကျတော့ကျွန်တော်တဝက်တဝက်ခွဲခြင်း ਨੇ အဲ့ဒီအချိန်မှာကျွန်တော်ဒုတိယ linear layout ဖြစ်တဲ့ view group ကို horizontal နဲ့ထားလိုက်တယ် orientation ကို ပြီးတော့သူ့ရဲ့ layer weight size ဆိုတာကျွန်တော်ထည့်လိုက်တယ် အစားဆိုကျွန်တော်တို့ရဲ့pattern တစ်ခုကိုအရွယ်စားတဝက်စီယူမယ်ပေါ့ဗျာမိဘအရွယ်စားတဝက်စီယူမယ်ဆို Android operating system သူ့လိုလိုတွက်တယ်မိဘရဲ့အရွယ်စားအခုကကျွန်တော်တို့ကမိဘရဲ့အရွယ်စားကိုကျွန်တော်တို့တွက်ပေးလိုက်တာဝေဆန်းကို30လို့ထားမယ်မိဘက30လို့ထားမယ်ပေါ့နော်အဲ့30မှာ target နှစ်ယောက်က Android layer weight 5 နောက်တစ်ခုကလည်း Android layer weight 5 55စီခွဲယူမယ်ဆိုရင်တွက်လိုက်ရင်လည်းဒီလို pattern ရဲ့ဘယ်ညာဖြစ်တဲ့ပုံကိုကျွန်တော်ရနိုင်နေတယ်ဒါကြောင့်ဒုတိယ linear layer မှာမျိုးစိုးတရားကြည့်ပါ horizontal နဲ့ဝေဆန်း30ထားတယ်မိဘရဲ့အရွယ်စားဝေဆန်းကို30ထားတယ်ပြီးရင် pattern တစ်ခုရဲ့ layer weight မှာတစ်ခုကို5စီခွဲယူလိုက်တယ်မိဘရဲ့30နဲ့ညီအောင်လို့ဒါဆိုရင်တယောက်တဝက်ရပါလိမ့်မယ်โอเคနောက်တင်ကနေမှာကျွန်တော်လေးအောင်ကြောင်းဆက်လေ့လာမယ်နောက်တင်ကနေကြာရင်တော့ကျွန်တော်တို့နည်းနည်းပြောရဲနဲ့လက်တွေ့အလုပ်တချို့ပါဆက်ပြီးတော့လုပ်သွားမယ်ဒီတင်ကနေလေးကိုကျွန်တော်တို့ကလက်တွေ့လိုက်မလုပ်တော့မှမေးဆိုနားထောင်နေနားထောင်ကျော်တော့မကျော်သွားနဲ့ကျွန်တော်ဘာတင်ငယ်လဲဆိုတာမေးဆိုလွတ်သွားမှာဆိုနောက်ပိုင်းကျရင်ကျွန်တော်ပြန်တင်ပေးမှာမဟုတ်ဘူးကျေးဇူးများတင်ပါတယ် wifi ကိုလာပါ codominia.com ပါ